ဆိုတော့အားလုံးပဲမင်္ဂလာပါဟုတ်ကဲ့ပါဇန်ငယ်မိဘတွေကို2022နိုဝင်ဘာလ17ရက်အပိုင်းအတွက်900သားသမီးတွေအားလုံးရဲ့တလတာဖြစ်တည်တတ်သောကံကြမ္မာဟောစတန်းနဲ့ဟာလာမိသားတွေအားလုံးအတွက်ကံကြမ္မာဟောစတန်းနဲ့ဆရာကရေရာကိုဟောပြပေးပါမယ်ဒါဆိုတော့ကောင်းပြီကဲတနင်္လာသားသမီးတွေရဲ့ဒီရက်ဟာလာနိုဝင်ဘာလ17ရက်အပိုင်းတွင်မှဖြစ်တည်တတ်သောတနင်္လာသားသမီးတွေရဲ့ကံစတာကံကြမ္မာဟောစတန်းအရှင်ကြီးဟာဆိုရင်တော့အထူးသဖြင့်တနင်္လာသားသမီးတွေရာဒီရက်ဟာလာလအတွင်းမှာ17လပိုင်းအတွင်းမှာကျမ်းမာရေးအနေနဲ့အထူးစင်ကြင်မေးရမှာကတော့အာယုံကြောနဲ့ပတ်သက်သောမျက်စိနဲ့ပတ်သက်သောကျမ်းမာရေးမျိုးတွေဖြစ်တတ်တယ်အထူးသဖြင့်အတွေးလွန်တတ်သောကြောင့်အတွေးတွေကိုမနှိပ်စက်စေဖို့လိုအပ်သောကာလပိုင်းရဖြစ်တယ်အတွေးမလွန်စေဖို့လိုအပ်ပါတယ်ထို့ပြင်နောက်တစ်ချက်အနေနဲ့ဟာလာချဲထားပါတယ်ခင်မိုးသူဂျေဆုမြတ်ကြီးတင်ပါတယ်ခင်ဗျာနော်အထူးသဖြင့်ကျမ်းမာရေးနဲ့ပတ်သက်ရင်မျက်စိနဲ့ပတ်သက်တာအာယုံကြောပတ်သက်တာဆင်ញင်ပေးပါအိမ်တွင်းရေးပြဿနာတွေဖြစ်တတ်သောကာလအပိုင်းရှားမျိုးအိမ်တွင်းရေးပြဿနာတွေဖြစ်ပေါ်တတ်သောကာလအပိုင်းရှားအခိုက်အတန့်ဖြစ်တဲ့အတွက်အိမ်တွင်းရေးပြဿနာတွေဟာလာအိမ်တွင်းမှုပြဿနာတွေကြောင့်အနှဲငယ်လေးစိတ်တော့ကရောက်တက်ပြီးအိမ်ထဲကနေယုံထွက်ပြေးထွက်သွားခြင်းနဲ့ကာလအပိုင်းရှားဖြစ်တတ်ပါတယ်ခင်ဗျာထို့ပြင်နောက်တစ်ချက်အနေနဲ့ဟာလာကြက်ဆွမ်းနာလို့ပေါ့အခြားစရာရာပညာရေးနဲ့ပတ်သက်လာရင်ကြံ့ကြာဟန်တာတက်ပါတယ်ခင်ဗျာနော်ပညာရေးနဲ့ပတ်သက်လာတဲ့အခါရည်ရွယ်ချက်တွေဟာမအောင်မြင်ပဲခက်ခဲသွားတတ်တဲ့အတွက်ပညာရေးနဲ့ပတ်သက်လို့နည်းနည်းဆင်ခြင်ပေးရပါမယ်အထူးသဖြင့်ပတ်စံချွေငွေအစရှိတဲ့တန်ဖိုးရှိတဲ့အရာတွေပျောက်ချတာမျိုးတွေဖြစ်တတ်တဲ့အတွက်အယံမှန်တဲ့ဆရာမျက်စိဖြစ်နေတဲ့ဆရာတဲ့ကျေးဇူးတင်ပါတယ်ခင်ဗျာနော်တို့တော့စိတ်တော့မကောင်းအောင်ဖွားပျောက်စီဗျာနော်ဆိုတော့ဟုတ်ကဲ့ခင်ဗျာဟုတ်ဗီဒီယိုမေးခြင်းခွန်9392936 Viber မှာဟုတ်လားဆက်သွယ်ပေးပါနော်အထူးသဖြင့်ဆက်ပစ္စည်းနဲ့ပတ်သက်လို့ဆက်ပစ္စည်းနဲ့ပတ်သက်လို့အပြက်အရှာတွေများတာမျိုးဆက်ပစ္စည်းနဲ့ပတ်သက်လို့နည်းနည်းလေးစိတ်ညစ်ရတာမျိုးအဝင်မတော်တာမျိုးတွေယင်ခရီးဟာလာယင်နဲ့ပတ်သက်တာတွေခရီးသွားလာတဲ့နိုင်တဲ့မောင်းနိုင်စီးနိုင်နင်းနိုင်တဲ့ကိစ္စတွေဆက်ပစ္စည်းနဲ့ပတ်သက်လို့အဝင်မတော်တတ်သောကာလအပိုင်းရှားဖြစ်ပါတယ်ခင်ဗျာနော်ဒါကြောင့်ဆက်ပစ္စည်းအဝင်မတော်သောကာလအပိုင်းရှားဖြစ်ပါတယ်ထို့ပြင်နောက်တစ်ချက်အနေနဲ့လူမှုရေးရိုးစွမှုတွေနားလည်မှုတွေအလားအထင်လွဲမှုတွေလွဲမှားမှုတွေကြုံရတတ်တဲ့အတွက်ဂယူဆိုင်ဆင်ကျင်ပေးဖို့လိုအပ်ပါလိမ့်အောင်ပဲခင်ဗျာနော်အမှုကိစ္စတွေအမွေကိစ္စတွေမိသားစုအိမ်တွင်းရေးကိစ္စမျိုးတွေနဲ့ပတ်သက်လာတဲ့အခါအမိမိကိုယ်တိုင်ဦးစီးဦးဆောင်မလုပ်ပါနဲ့နည်းနည်းလေးထပ်ပိုမှုညံ့သောကာလဖြစ်ပါတယ်ခင်ဗျာနော်အလုတ်ကိုင်းနဲ့ပတ်သက်လာတဲ့အခါအထူးသဖြင့်အလုတ်ကိုင်းပြောင်းရွှေ့လုတ်ကိုင်းလိုတဲ့သူတွေပြောင်းရွှေ့လုတ်ကိုင်းလိုက်ပါအစင်ကိုပြေးစီမှာပါမိမိဟာအောင်မြင်ပါမလားလို့အတွေးလွန်နေတာတက်စိတ်ထဲမှာပေါ်လာတဲ့အရာတွေကိုစကနဲတာလှုပ်လိုက်တက်ခနဲဖြစ်သွားစီမှာအသေးရာပဲဖြစ်တယ်။ဒါကြောင့်လုပ်ငန်းကိုင်းကရာထူးအပြောင်းရွှေ့လုတ်ကင်လိုတဲ့သူတွေရာထူးအပြောင်းရွှေ့နဲ့ပတ်သက်လို့ကောင်းပါတယ်။နိုင်ငံခြားခရီးသွားနဲ့ပတ်သက်လို့အဆင်ပြေအောင်မြင်စေမယ်။အလုတ်ကိစ္စကြောင့်ပညာရေးကြောင့်တော့အဆင်မပြေနိုင်မဲ့ခက်ခဲကြံ့ကြာနိုင်တယ်။သို့တော့တနင်္လာသားသမီးတွေဟာနိုင်ငံခြားခရီးသွားနဲ့ပတ်သက်လို့အလုတ်ကိစ္စနဲ့ပတ်သက်လို့ယာတုလုပ်ငန်းကိုင်းကနယ်ပြောင်းဘာသာရှားနယ်ချားနဲ့ပတ်သက်လို့တကယ်ကိုကောင်းမွန်အောင်မြင်ပြီးဘာသာရှားတွေရဲ့လူမျိုးရှားတွေရဲ့အကူအညီအထောက်အပံ့တွေများစွာရရှိစေတာအသေးစားပဲဖြစ်ပြီးတော့ငွေကြေးကိစ္စနဲ့ပတ်သက်လို့အင်မတန်ထင်ပေါ်ကျော်ကြားတတ်တာမျိုးတွေဟာလာကြုံရတတ်တယ်ငွေကြေးနဲ့ပတ်သက်ရင်အထူးသဖြင့်ထင်ပေါ်ကျော်ကြားတတ်တယ်ပတ်စံနဲ့ပတ်သက်လို့ပေါ့ဟမ်ဟာလာထင်ပေါ်မယ်ဆိုတော့အောင်မြင်မှလားထီပေါက်မှလားဒါလည်းဖြစ်နိုင်တာပဲဟောပစံအကျွေးမပေးလို့လန့်អော်ဆဲခံရနိုင်တာလည်းဖြစ်နိုင်တာပဲဒီလိုမျိုးတွေထင်ပေါ်အကောင်းအဆိုးနှစ်လီခွဲခြားပြီးတော့ဟာလာခွဲခြားပြီးတော့ဆင်ကျင်ဟာလာဟိုပေးဖို့လိုအပ်ပါတယ်ထို့ပြင်နောက်တစ်ချက်အနေနဲ့เนาะအဲ့ဒါပါလဲဆိုတော့တနင်္လာသားသမီးတွေဟာလူငယ်တွေသမီးကြီးစားတွေအနေနဲ့အိမ်တော်ပြုဖို့အတွက်စိတ်ဆက်ကြောင်းလန်းဖို့အတွက်အင်မတန်ကိုကောင်းမွန်သောကာလအပိုင်းရှားဖြစ်တဲ့အတွက်စိတ်ဆက်ကြောင်းလန်းမှုအလုပ်တွေဟာလာအိမ်တော်ပြုလိုတဲ့သူတွေတအိုးတအိမ်တော်တည်ထောင်လိုတဲ့သူတွေအနေနဲ့ဝါလဲကျွတ်ပြီးအထာလဲလွတ်ပြီးလို့ပြောရမယ်နော်အဲဆိုတော့ဝါကျွတ်ပြီးပေါ့အိမ်တော်ပြုလို့ရပါပြီခင်ဗျာနော်ဆရာကိုလမ်းပြီးပုံစံမီးတဲ့သူကတော့ဆရာကတော့ခလေးရှိသေးတော့နားမလဲဘူးလို့ဆရာကထပ်ပြီးတော့နောက်လိုက်အောင်မယ်နော်ဆိုတော့ဒါကြောင့်အိမ်အောင်ပြုတာမျိုးတွေစိတ်ဆက်ကြောင်းလန်းတာမျိုးတွေအားလုံးအဆင်ပြေစီမှာအားလုံးမှန်တယ်တဲ့ကျေးဇူးတင်ပါတယ်ကိုမျိုးနိုင်ဝင်เนาะဆိုတော့ထို့ပြင်နောက်တစ်ချက်အနေနဲ့ယာရုလုပ်ငန်းကိုင်ကန်းနဲ့ပတ်သက်လို့ယာရုလုပ်ငန်းကိုင်ကန်းနဲ့ပတ်သက်လို့ယာရုအဟောင်းတွေကိုလုပ်ငန်းအဟောင်းတွေကိုစက်ပစ္စည်းအဟောင်းတွေကို
အလုအဟောင်းတွေကိုပြင်နေတာလုံနေတာပြုတ်ပြင်နေတာမျိုးထက်အသစ်စတင်လောက်တာမျိုးတွေမိတ်ဆွေပေါင်းသင်းရဲ့အရင်အသစ်တွေလုပ်ငန်းခြေရာအစုအသစ်တွေလုပ်ငန်းကိုင်ခံအသစ်တွေပြောင်းရွှေ့လောက်ကင်လိုက်တာကပုံမူကောင်းမွန်အားသာအဆင်ပြေစေတာအသေးချာပဲဖြစ်တယ်နောက်တစ်ခုကလူငယ်တွေချစ်သူကြီးစားမရှိသူတွေစင်ကယ်တွေချစ်သူကြီးစားရရှိနိုင်တဲ့ကာလအပိုင်းရှားဖြစ်ပါတယ်ဒါကြောင့်တခုတတိထားရမှာကရည်စားလဲရအိမ်ထောင်လဲကြစုပ်ကောလက်ကောတလုံးနဲ့တခဲတဲ့ဝင်လာတတ်တော့ကာလဖြစ်တဲ့အတွက်မိမိတို့အနေနဲ့ဟလာရည်စားလဲရအိမ်ထောင်လဲကြဖြစ်တတ်တဲ့ကာလအပိုင်းရှားဖြစ်ပါတယ်เนาะတစ်ချက်ထဲနဲ့နှစ်ကောင်ထိတယ်လို့ပေါ့အဲဒါမျိုးတွေဖြစ်တတ်ပါတယ်ထို့ပြင်နောက်တစ်ချက်အနေနဲ့အထူးသဖြင့်တနင်္လာသားသမီးတွေကလက်ရှိအတိုင်းဒါရလုပ်ငန်းကိုင်ငန်းနဲ့ပတ်သက်လို့ဟလာယာရုလုပ်ငန်းကိုင်ငန်းနဲ့ပတ်သက်လို့မိမိဟာသူများနဲ့ပြိုင်ရင်ကိုကအာသာအောင်မြင်နေပြီးတော့ပြောသမျှဆိုသမျှအောင်မြင်အစဉ်ပြေနိုင်တဲ့နိုင်ငံခြားထီပေါက်ကန်နေဟလာငွေကြေးကန်နေတိုက်ဆက်ပဋ္ဌာန်းဆက်တက်ဆက်အဆရှိတဲ့ဟလာအဆောက်အအုံကောင်းနေရဲ့အထောက်အပံ့နေအများကြီးရရှိနိုင်စီမှာအသေးချာပဲဖြစ်တဲ့အတွက်ဆရာကြံပေးလိုတာကလိုင်းထစ်တယ်တဲ့နှင်းစီမေဆရာအခြားသူတွေရောထစ်ကြလားခင်ဗျာနော်ဒါမျိုးတွေကြောင့်ကံမေတ္တာတရားကိုမေတ္တာပို့ပေးတာမျိုးမေတ္တာသုံးယူတာမျိုးဖရာတရားပုံမူအားထုတ်ပါကအားထုတ်တယ်လို့ကိုအောင်မြင်အထောက်ပံ့ရရှိစေမှာအသေးချာပဲဖြစ်တယ်ပေါ့ဆိုတော့နောက်တစ်ခုအနေနဲ့ယာထူးလုပ်ငန်းကိုင်ငန်းနဲ့ပတ်သက်လို့ယာထူးတိုးတာမျိုးတွေကြုံရနိုင်တဲ့ကာလအပိုင်းချာဖြစ်ပါတယ်ထို့အပြင် OHM ကြီးရောင်းလို့တဲ့သူတွေဝယ်လို့သူတွေစောက်လို့သူတွေပြောင်းလို့သူတွေလုပ်ငန်းကိုင်ငန်းနဲ့ပတ်သက်ပြီးတော့စတင်လုပ်လို့တဲ့သူတွေတိတ်ကိုကောင်းမွန်အားသာစေရအသေးချာပဲဖြစ်တယ်တခုတော့ရှိပါတယ်အပေါင်းအသင်းနဲ့ပတ်သက်လို့မိတ်ဆွေအပေါင်းအသင်းနဲ့ပတ်သက်လို့ဂယုဆိုင်ပေးပါဟလာလူယုံမလွယ်ပါနဲ့အလောင်းကစားနဲ့ပတ်သက်ရင်လုံးဝလုံးဝစင်ကြင်ပေးဖို့အကြံပေးပါတယ်နော်ဘိုင်းမကောင်းဘူးကဲ့ဘိုင်းမကောင်းဘူးကဲ့အစင်ရောပြည်လားခင်ဗျာကြည်ရတာအလောင်းကစားနဲ့ပတ်သက်လို့အထူးစင်ကြင်ပေးရမယ့်ကာလအပိုင်းခြားဖြစ်ပါတယ်ခင်ဗျာနော်နောက်တစ်ချက်အနေနဲ့ဟလာဒါကဘာပြောချင်တာလဲဆိုတော့ဆရာကအထူးသဖြင့်အပြောအဆိုနဲ့ပတ်သက်လို့ဆင်ခြင်ပေးပါမိမိရဲ့အပြောအဆိုမတတ်မှုတွေမိမိကရိုးရိုးပြောပေမဲ့ဆန်းဆန်းကြားလို့သူတွေရဲ့မနာလို့လို့စုံတိုက်တာမျိုးတွေအောက်လန်းနဲ့တိုက်တာမျိုးတွေလုပ်ငန်းကိုင်းကလူမလာအောင်လူမကြအောင်ဆိုင်အယောင်ဝယ်စားတောက်ကုန်လုပ်ငန်းတွေလုပ်နေသူတွေအတွက်ဆင်ခြင်ဂရုစိုက်ပေးဖို့အသေးချာပဲဖြစ်တဲ့အပြင်ကိုအတိုက်အခိုက်တွေဟာလားအတိုက်အခိုက်တွေအပြူစားတွေကြုံရတတ်တဲ့ကာလဖြစ်ပါတယ်ခင်ဗျာအဲဒါကြောင့်သူများတိုက်ခိုက်ခြင်းတွေကြောင့်လဲလက်မပိတ်စေနဲ့တတ်နေတဲ့ကန်ဆာတာတွေဟာလားဟုတ်လားသူအတက်နေတဲ့ကာစားတာတွေကြာသွားတက်တဲ့ကာလအပိုင်းရှားဖြစ်ပါတယ်ခင်ဗျာနော်ထို့ပြင်နောက်တစ်ချက်အနေနဲ့သူများကြွေးတာမစားပါနဲ့ဘိုက်တွေပါတွေအောင်နာမျိုးတွေဟလာဖြစ်တာဆိုလို့ရှိရင်ဒါဆိုစုံအောင်လန့်အတက်ပညာသူများအစားဖြင့်ဒီလိုတိုက်ခိုက်ခံရတက်တဲ့အတွက်ဟလာဟိုစင်ကျင်ဂယုဆိုင်ပြီးဖို့လိုအပ်ပါတယ်နော်ဆွေမျိုးသားချင်းတွေရဲ့အကူအညီအထောက်အပံ့မျိုးတွေဟလာဟိုရရှိစေတယ်နေဝေးကဆွေမျိုးသားချင်းတွေရဲ့ဝန်သားစရာတည်နေအကူအညီထောက်ပံ့နေရရှိစေတာအသေးချာပဲဖြစ်ပြီးညီအကိုမောင်နှမနဲ့ပတ်သက်လို့တော့ညီကိုမောင်နှမတောကပေးတတ်သောကာလအပိုင်းခြားဖြစ်တဲ့အတွက်ဆင်ကျင်ပေးဖို့လိုအပ်ပါတယ်ခင်ဗျာနော်နောက်တစ်ခုအနေနဲ့ဆရာကဘာပြောချင်တာလဲဆိုတဲ့အခါအထူးသဖြင့်အများနဲ့ပတ်သက်တာတွေအပြော်ပါနဲ့ပတ်သက်တာတွေအထူးဆင်ကျင်ပေးဖို့လိုအပ်ပါတယ်ကိုနဲ့မဆိုင်တဲ့အရာတွေကိုကိုနဲ့မဆိုင်တဲ့အရာတွေကိုနည်းနည်းလေးမဝင်ရှုပ်ပါနဲ့မဝင်ပြောပါနဲ့ဝင်ပြောကမှပြဿနာပိုကြီးအထင်လွဲရိုးစွတ်ခံရတတ်တဲ့ကာလအပိုင်းခြားဖြစ်ပါတယ်ခင်ဗျာနော်အမှုကိစ္စတွေအမွေကိစ္စတွေအများနဲ့ပတ်သက်တာတွေဒါမျိုးကိစ္စတွေမှာဦးစီးဦးဆောင်မလုပ်ပါနဲ့ဟာလားဟိုကြီးတော်မှုဟာပိုကြီးသွားတတ်တော့အတွက်မိမိအနေနဲ့ဒီလိုကိစ္စတွေမှာဆင်ခြင်ပေးဖို့လိုအပ်ပါတယ်ဘဇက်ကဖရလက်ကကာယဖြစ်နေတတ်သောကာလဖြစ်ပြီးကိုကဖရာတရားနဲ့ပတ်သက်လို့ကိုတိကိုတက်ပြီးကိုလိုက်မလုတ်တယ်လို့ဖြစ်တတ်တဲ့အတွက်ဖရာတရားပုံမှုလှုပ်ပေးဖို့အကြံပေးပါတယ်။နေချဘာသာချနိုင်ငံချဘွားလို့ကောင်းပါတယ်။ယာရုလုပ်ငန်းကိုင်ငန်းတိုးတက်နိုင်တဲ့ကာလဖြစ်တယ်။အိမ်ထောင်ရေးအနေနဲ့အိမ်ထောင်ရေးနဲ့ပတ်သက်ပြီးတော့ဝေးကွာနေတဲ့အိမ်ထောင်ရေးတွေပြန်လဲပေါင်းစည်းရတာမျိုးတွေပြန်လဲပြီးတော့ကြုံတွေ့ရတာမျိုးတွေတွေ့ဆုံရတာမျိုးတွေကြုံရတတ်ပြီးတော့ငကူကအိမ်ထောင်ရေးမှာအရှိန်အဟုန်ပြဿနာဖြစ်တာမျိုးနည်းနည်းလေးအကြံကြာဟန်ဒါစကားမပြောတဲ့ဒူတွေတောင်သာသမီကိစ္စတွေကြောင့်လုပ်ငန်းကိစ္စတွေကြောင့်အကြောင်းအမျိုးမျိုးနဲ့ပြန်လဲတဲ့သွားစေတာအသေးချာပဲဖြစ်တယ်အထူးသဖြင့်ဒါကဘာလဲဆိုတော့ဇေယကထပ်မှာကျင်တာကဆက်ပစ္စည်းနဲ့ပတ်သက်လို့နည်းနည်းလေးညံပါတယ်သူများရဲ့အပူကိုကိုယ်အိမ်မောမတင်လာဖို့ဇေယကအကြံပေးလိုပါတယ်ခင်ဗျာနော်
ပြောလို့တယ်နောက်တစ်ချက်ကငွေကြေးကံနဲ့ပတ်သက်လို့ငွေကြေးကံနဲ့ပတ်သက်လို့ထင်ပေါ်ကျော်ကြားတတ်တဲ့ကာလပိုင်းရှားဖြစ်ပြီးတော့เนาะအိမ်တွင်းရေးပြဿနာမိသားစုရေးပြဿနာတွေကြောင့်ခေါင်းကိုက်ရတာမျိုးတွေမိသားစုကိစ္စတွေပြဿနာမျိုးတွေကာလနားလည်မှုလွဲတတ်တဲ့ကာလပိုင်းရှားဖြစ်တဲ့အတွက်ဆင်ခြင်ပေးဖို့လိုအပ်ပါမယ်ဆိုတဲ့အကြောင်းဆရာကပြောလို့တယ်နောက်တစ်ခုအနေနဲ့အိမ်တွင်းတို
တဲ့သူတွေအနေနဲ့မေ့နေရင်လည်းလှုပ်ပြီးဖို့ဆရာကအကြံပေးလိုပါတယ်ခင်ဗျာဟုတ်ပါတယ်ခင်ဗျာအခုရပိုင်း line တက်ပါတယ်เนาะဒါကြောင့်တနင်္လာသားသမီးတွေအနေနဲ့တွဲလှုပ်တဲ့နေသားတွေအရဆိုရင်တော့စနေသားသမီးတနင်္ကန်တွေသားသမီးတွေနဲ့တွဲလှုပ်တာမျိုးတွေဟာအကျိုးပေးပြီးတော့အကျိုးပေးတဲ့အကြောင်းဟာဆိုရင်တော့အကျိုးပေးတဲ့အကြောင်းဟာခရမ်းရောင်အနီရောင်အကျိုးပေးပါတယ်ချွေဝင်ကောင်းပါတယ်ချွေဝင်လာတတ်ပါတယ်အလှပရေးရာတွေအယောင်ဝယ်ကိစ္စတွေအင်မတန်လုတ်ကင်လို့ကောင်းတဲ့အပြင်ကို online shop social media နဲ့ပတ်သက်လို့အောင်မြင်မဲ့ကာလာပိုင်းရှားမျိုးတွေဖြစ်တယ်မိမိဟာဒါလေးကို social media နဲ့ပတ်သက်ပြီးလုတ်ရှင်သလား line ပေါ်ကနေပဲထိုးပေါက်ရှင်သလားအကျိုးပေးပါတယ်တခုတတိထားမှာကဘေးဒင်ဘေးဒ login ရေးရာနဲ့တိုက်အဆရှိတဲ့ဇာယာမျိုးတွေအလိန်ညာမျိုးတွေအလိန်ခံရတတ်တာမျိုးတွေကြုံရတတ်တဲ့အတွက်ဆင်ញင်ပြီးဖို့လိုအပ်ပါမယ်ဒါကြောင့်အဆက်ဆက်ရရအကျိုးပေးတဲ့ကဏ္ဍအခရာတွေအနေနဲ့နှစ်ကဏ္ဍလေးကဏ္ဍငါးကဏ္ဍခုနှစ်ကဏ္ဍအကျိုးပေးပါတယ်အကျိုးပေးတဲ့ဟာလာအကျိုးပေးတဲ့ဆွနာဘောဒါရီယိုဆရာပြောအကျိုးမပေးတဲ့အရာတွေအနေနဲ့ဂျာဇာပရိသသမီးတွေနဲ့တွဲလှုပ်လို့အကျိုးမပေးပါဘူးထို့အပြင်ဟာလာအယောင်အနေနဲ့အမိုးပြာယောင်အပန်းယောင်မိခိုးယောင်ဆင်ញင်ပေးဖို့လိုအပ်ပါမယ်ခင်ဗျာနော်အစရှိတဲ့အရာတွေအပြင်ကို0ကဏ္ဍတို့ဟလား0ကဏ္ဍတို့3ကဏ္ဍတို့ဆင်ញင်ပေးဖို့လိုအပ်ပါအောင်မယ်ခင်ဗျာเนาะဒါကြောင့်ဒီရက်တစ်လတာလုံးအစဉ်ပြေစီဖို့အတွက်လိုရာမှုပြုမှုဆောင်ရွက်တိုင်းမှာလိုရာမှုပြုမှုဆောင်ရွက်တိုင်းမှာလက်ခုပ်3ချက်တီးပြီးတော့လက်ခုပ်3ချက်တီးပြီးတော့ hey လို့ဩပါလက်ခုပ်3ချက်တီးပြီး hey လို့ဩပြီးလိုရာမှုကိုပြုမှုဆောင်ရွက်ပါအောင်မြင်အစဉ်ပြေသွားစီမှာအသေးချာပဲဖြစ်တယ်နောက်တစ်ခုကအထုသဖြင့်ဟလားနောက်တစ်ခုကအထုသဖြင့်ဘာကိုပြောချင်တာလဲဆိုတော့အဋိဌံပြုတ်လို့တဲ့သူတွေအနေနဲ့အဋိဌံပြုတ်လို့တပဆိုလို့ရှိရင်တော့တနင်္လာသားသမီးတွေကအဋိဌံပြုတ်လိုက်ပါအဋိဌံကတော့အဋိဌံချေချေဝဲဝဲမဟုတ်ပါဘူး၅ရက်ပဲအဋိဌံဝင်ပါအဲ့ဒါကတော့24ပဋ္ဌံဝင်ပါလိုရာအမှုပြည့်ကိုပြည့်လာစီမှာအတိအကျပဲဖြစ်တယ်အဆက်ဆက်ရရတလှတာလုံးအစဉ်ပြေအောင်မြင်စီရအလုံးကယရယာအနေနဲ့ဆိုရင်တော့ယရယာအနေနဲ့ဆိုရင်တော့အဆက်ဆက်ရရအစဉ်ပြေအောင်မြင်စီရအတွက်ဟလားဖရတရားကိုတော့နေ့စဉ်မပြတ်ဟာလာဥချပေးပါမိဘတွေအသက်ရှိထင်ရှားရှိနေတဲ့အခါမိဘတွေရှိသေးလို့ရှိရင်လုံကြီးထမင်းပစိုးကြော့တာမျိုးထီချင်း၅ပါးနဲ့ကြော့တာမျိုးလုပ်ပေးပါမရှိတော့ရင်သူတို့အတွက်ရည်စုအကြောင်းပြုလို့အစားအသောက်ပေါ့ဥပမာမဟင်းကားလူတာမျိုးဟာလာတစ်ခုခုကိုချက်ပြီးတော့ကျွေးမွေးလှူဒန်းလိုက်တာမျိုးနဲ့သူတို့ကိုဟာလာအတွက်ရည်စုဆန္ဒပြုလို့လှူဒန်းလိုက်ပါဒါဆိုအောင်မြင်သွားပါမယ်ပေါ်မူအောင်မြင်စေရန်အတွက်လိုရာမှုကိုအစဉ်ပြေအောင်မြင်စေရန်အတွက်အောင်မြင်မှုတွေအဆက်ဆက်ရရရရှိစေဖို့ပိတ်နေတဲ့လက်တွေပွင့်လန်းစေဖို့အလို့ငါဆိုလို့ရှိရင်တော့မိမိတို့အနေနဲ့တိုင်ကတ်နာကြီးเนาะတိုင်တက်ကတ်နာကြီးတလုံးကိုတိုင်ကတ်နာကြီးတလုံးကိုဥပမာပေါ့ဘာသာရေးဆိုင်ရာအလူခံဌာနတွေမှာလှူဒန်းလိုက်ပါကအောင်မြင်ခြင်းတုဒ္ဒအဖြစ်ပြန်နဲ့ပြည့်စုံလာစီမှာအသေးချာပဲဖြစ်တယ်ဒါကြောင့်ဟုတ်လားတနင်္လာသားသမီးတွေအားလုံးဆရာငယ်မိဘတွေအားလုံးအဆက်ဆက်ရရဤလအတွင်းမှာအစဉ်ပြေအောင်မြင်ပါစေကြောင်းဆရာဆုတောင်းပေးပါ